မင်္ဂလာပါ project ရေးတဲ့အခါ viewer ရေးတာတဲ့ library framework တွေကိုအသုံးပြုပြီးတော့ရေးတာကကျွန်တော်တို့ပို့ပြီးတော့အဆင်ပြေပါတယ်။ဘာလို့လဲဆိုလို့ရှိရင်အခြေကုန်လူပင်ပန်းတာတက်တာလို့ပဲဖြစ်ပါတယ်။ပုံမှန်အသုံးပြုလို့ရတဲ့ project တစ်ခုကိုကျွန်တော်တို့စတင်ပြီးတော့ရေးဆွဲတော့မယ်။ဒီနေရာမှာ viewer ကိုအသုံးပြုပြီးတော့ကျွန်တော်တို့တွေရေးတယ်ဆိုပါစို့ဒါဆိုလို့ရှိရင် viewer ရေးတာဖြစ်တဲ့အတွက် code တွေကိုအစားကနေပြီးတော့အစောအတီးပြန်ပြီးတော့ပြန်ရေးရတော့မယ်။အဲ့ဒီအတွက်အခြေသည်10ရင်းလောက်ပေးရတယ်ဆိုပါစို့ဒီနေရာမှာကျွန်တော်တို့က library နဲ့ framework တွေကိုလမ်းပြီးတော့အသုံးပြုမယ်ဒါဆိုလို့ရှိရင်ခုနက viewer ရေးတဲ့အခါမှာဆိုလို့ရှိရင်10ရင်းလောက်ပေးရတဲ့အခြေကကြတော့ library နဲ့ framework ကိုအသုံးပြုပြီးတော့ရေးတဲ့အခါမှာဆိုလို့ရှိရင်3-4ရင်းလောက်တည်းနဲ့ကျွန်တော်ရဲ့ project ကပြီးသွားနိုင်ပါတယ်ဒါဆိုလို့ရှိရင် library တွေ framework တွေကိုအသုံးပြုပြီးတော့ရေးတာကကျွန်တော်တို့ရဲ့အခြေကိုလည်းပဲတက်တာတယ်လူပင်ပန်းတာလည်းပဲတက်တာဖြစ်ပါတယ်သူကဘယ်လိုမျိုးပုံစံမျိုးဖြစ်နေတာလဲဆိုလို့ရှိရင်ဆိုပါစို့ကျောင်းသူတို့ကအင်ဂျီချုပ်တတ်တယ်အဲ့ဒီမှာအင်ဂျီတစ်ထည်ကိုကျွန်တော်တို့ကချုပ်တဲ့အခါမှာဆိုလို့ရှိရင်ပထမဦးဆော့အနေနဲ့ဒီအင်ဂျီကိုတိုက်ရတယ်ပေါ့နော်အင်ဂျီရဲ့ဟိုခါဘယ်လောက်ရင်ကဘယ်လောက်တင်ကဘယ်လောက်လဲဆိုပြီးတော့စသဖြင့်ဒါတွေကိုတွားပြီးတော့တိုက်ရတယ်အဲ့ဒီမှာတိုက်ပြီးသွားတယ်ဆိုလို့ရှိရင်သူ့ကိုဖြတ်ပါအောင်ဖြတ်ပြီးသွားလို့ရှိရင်ဆက်တွေမှာတင်ပြီးတော့ချုပ်ပါအောင်စသဖြင့်ပေါ့နော်အဆင့်ပေါင်းများစွာကျွန်တော်တို့တွေကလောက်ရတယ်ဒီနေရာမှာကျွန်တော်ကအဲ့လိုမျိုးမချုပ်တော့ဘူးဘာလို့မှလဲဆိုလို့ရှိရင်ဆိုင်မှာရောင်းနေတဲ့ ready made ကိုကျွန်တော်တို့ကဝယ်လိုက်မယ်ဒါလေးကိုဝယ်ပြီးတော့ကျွန်တော်တို့တွေသုံးလိုက်မယ်ဆိုလို့ရှိရင်တော့အခြေကုန်တာကကြည့်လိုက်ပါဆယ်စားတစ်စားဖြစ်သွားပါပြီအဲ့တော့ကိုယ်တိုင်ချုပ်တာကြတော့ဒီအခြေတွေအများကြီးကုန်တယ်ဆိုင်မှာ ready made အနေနဲ့ဝယ်လိုက်တာကကြတော့အချိန်ကုန်တက်တာတယ်ဒါပေမဲ့ဘက်ဆန်ကကြတော့နည်းနည်းလေးကုန်သွားပါတယ်ပေါ့နော်ဒီနေရာမှာဒီ viewer အနေနဲ့ဖြစ်နေတာကကြတော့ကိုယ့်ကိုချုပ်တဲ့ပုံစံမျိုးဖြစ်နေတယ်ဒီနေရာမှာ library နဲ့ framework တွေကကြတော့ ready made အနေနဲ့ဝယ်သုံးလိုက်တဲ့ပုံစံမျိုးဖြစ်နေတယ်ဒါပေမဲ့ဒီမှာကြတော့ဝယ်သုံးနေစရာမလိုတော့ဘူးပေါ့နော်တခြား library နဲ့ framework တွေကကြတော့ဝယ်သုံးလို့ရတယ်အခုကကျွန်တော် front end ကိုရေးမှာဖြစ်ပါတယ်အဲ့တော့ react ကိုသုံးပြီးတော့ကျွန်တော် front end ကိုရေးမှာဖြစ်တဲ့အတွက်ဒီနေရာဖြစ်ပြောရမယ်ဆိုလို့ရှိရင်သူက CSS နဲ့ကျွန်တော်တို့ရေးလို့ရပါတယ်ဗောနော်ဒီနေရာမှာဒီပုံမှန်ကျွန်တော် view အနေနဲ့ CSS ရေးမယ်ဆိုတော့ share တော့အများကြီးရေးနေရပါလိမ့်မယ်ဒီနေရာမှာကျွန်တော်တို့ကအများကြီးရေးမှာတော့မဟုတ်တော့ဘူးဘာကိုသုံးပြမှာလဲဆိုလို့ရှိရင် CSS ရဲ့ framework တစ်ခုဖြစ်တဲ့ Bootstrap ကိုသုံးပြပြီးတော့ရေးမှာပဲဖြစ်ပါတယ်ဒီနေရာမှာ Bootstrap အပြင်တခြား D window တွေလည်းပဲရှိပါသေးတယ်အသုံးပြုမယ်ဆိုလို့ရှိရင်အသုံးပြုလို့ရပါတယ်ကျောင်းသားတို့နေနဲ့ဒီနေရာမှာတစ်ခုတတိထားမှာကဘာလဲဆိုလို့ရှိရင် React ကိုအသုံးပြုReact မှာဒီ Bootstrap ကိုသုံးပြပြီးတော့ရေးမှာဖြစ်တဲ့အတွက်ကျောင်းသူတွေက Bootstrap ကိုလေ့လာထားပြီးသားဖြစ်နေဖို့လိုအပ်ပါတယ်တကယ်လို့မလေ့လာထားရသေးဘူးဆိုလို့ရှိရင် Bootstrap ကိုပြန်ပြီးတော့လေ့လာပါပြီးတော့မှဒါဒီကနေပြီးတော့ပြန်ကြည့်ပါလို့အကြံပြုချင်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင် Bootstrap ကိုကျွန်တော်လမ်းပြီးတော့အသုံးပြုမှာဖြစ်တဲ့အတွက်သူ့ကို install လုပ်ပြီးဖို့လိုအပ်ပါတယ်အဲ့တော့ install သွားပြီးတော့လုပ်ကြရအောင်ပါဘယ်လိုမျိုးသွားပြီးတော့လုပ်မှာလဲဆိုလို့ရှိရင်ဒါဒီကျွန်တော်တို့ရဲ့ project လေးဖြစ်ပါတယ်အဲ့ဒီ project မှာကျွန်တော်တို့လမ်းပြီးတော့အသုံးပါတော့မယ်ဒါဆိုလို့ရှိရင်သွားပြီးတော့ download ချမှာမယ်ဘယ်နာနေ download ချမှာလဲဆိုလို့ရှိရင်เนาะဒီ react react bootstrap ဆိုပြီးတော့ရိုက်ကြည့်လိုက်ပါဒါဆိုလို့ရှိရင်တော့ဒီမှာ react.bootstrap.github.io ကနေပြီးတော့တင်ပေးထားတာလေးတွေရှိတယ်ဒါလေးကို right click open in new တက်လေးနဲ့ဖွင့်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ဒီနေရာကိုရောက်ရှိလာလိမ့်မယ်ဆိုတော့ဒီနေရာကိုရောက်ရှိလာတဲ့အခါမှာ version လေးကိုတစ်ချက်လောက်တတိထားပြပေးပါအဲ့တော့ 2.50 ပေါ့နော်ဒါ beta ဖြစ်နေတယ် bootstrap မှာဆိုလို့ရှိရင်တော့552အဲ့ဒီ version လေးဖြစ်နေသေးတယ်ဆိုတော့နောက်ထပ်တစ်ခါတောက်သုံးတဲ့အခါမှာဆိုလို့ရှိရင်အဲ့ဒီ version လေးကမတူတော့တာမျိုးတို့ကိုင်းညီတော့တာမျိုးလေးဖြစ်တတ်ပါတယ်အဲ့ဒီအခါမှာအခုသုံးနေတဲ့ component နဲ့နောက်ထပ် version ပြောင်းသွားတဲ့အခါမှာသုံးနေတဲ့ component ကတူချင်မှာတူပါလိမ့်မယ်အခုလက်ရှိရောက်နေတဲ့ version ကကြတော့ 2.5.0 beta 1ပေါ့နော် Bootstrap ရဲ့ version ကကြတော့ 5.2 ဆိုတဲ့ version လေးဖြစ်နေပါရပါမယ်အဲ့တော့ဒီ version လေးဖြစ်နေမှာအခုသုံးတဲ့ component နဲ့ကသွားပြီးတော့ကိုင်းညီမှာဖြစ်ပါတယ် okay ဒါဆိုလို့ရှိရင်ဘယ်လိုလုပ်မှာလဲ Bootstrap ကိုလမ်းပြီးတော့အသုံးပြုတော့မယ် Bootstrap ကကြတော့သူဒီ front end framework တစ်ခုဖြစ်ပါတယ်သူဒီတော်အများကြီး popular ကြော်ကြားတယ်ပေါ့နော်တော့သုံးတော့မယ်ဆိုလို့ရှိရင်တော့ guest star လေးကိုနှိပ်ပေးလိုက်ပါ guest star ကိုနှိပ်ပေးပြီးွားဒါနဲ့ဘာလုပ်မှာလဲသူ့ကိုလမ်းပြီးတော့ installation စပြီးတော့လုပ်တော့မယ်ဒါတော့ right click နဲ့လိုက်တယ် copy လုပ်လိုက်တယ်နော် right click လုပ်တာမဟုတ်ဘူးเนาะမှားသွားလို့ဒါလေးကို select ပေးတယ် right click copy ဆိုပြီးတော့ယူလိုက်တယ်ပြီးရင်ကျွန်တော်ရဲ့ project ထဲမှာလာပြီးတော့လာသုံးတော့မယ် right click ဒီမှာ page လုပ်လိုက်ပါပြီးရင် enter လေးနဲ့ချပေးလိုက်ဒါဆိုလို့ရှိရင်တော့သူဒီလိုအပ်တာတွေဘာညာတတက down နေပါလိမ့်မယ်ဒီနေရာမှာသူ down နေတယ်ပေါ့နော်ကျွန်တော်တို့နည်းနည်းလေးဆက်ပြီးတော့ကြည့်လိုက်ကြရအောင်ပါ down ပြီးွားရင်ဘာလုပ်ရမှာလဲ
airport component တွေကို import လုပ်ပေးရမှာဖြစ်ပါတယ် button လေးကိုလိုချင်တယ်ဆိုပါစို့ဒါဆိုလို့ရှိရင်တော့ button လေးကိုအခုလိုမျိုးပုံစံနဲ့ရေးလိုက်မယ်ဆိုလို့ရှိရင်ရေးလိုက်လို့ရပါတယ်နောက်တစ်ချက်အနေနဲ့ကကြတော့အခုလိုမျိုးဒီအနက်မှာ button မခေါ်ဘူး button မခေါ်ဘဲနဲ့ဒီမှာပြန်လာပြီးတော့ခေါ်ပြီးတော့သုံးမယ်ဆိုလို့ရှိရင်လည်းပဲသုံးလို့ရပါတယ်နောက်တစ်ချက်အနေနဲ့ကကြတော့ browser ကနေပြီးတော့ graphics အနေနဲ့လမ်းပြီးတော့သုံးတော့မှာပေါ့နော်ဒါကကြတော့ကျွန်တော် HTML CSS မှာ Bootstrap ကိုလမ်းပြီးတော့ချိတ်သုံးလိုက်တဲ့ပုံစံမျိုးဖြစ်နေတယ်သူကကြတော့ unpackage ဒီ internet ပေါ်မှာတင်တာနဲ့လက်ကနေပြီးတော့ယူသုံးလိုက်တာပါဆိုတော့နောက်ထပ်အနေနဲ့ဗာရှိသေးတာလေကျွန်တော်ပြီးသွားပြီဒါဒီမှာ exhibit ဒီမှာကြည့်လို့ရတယ်တဲ့နောက်တစ်ချက်အနေနဲ့ကကျွန်တော် style sheets အနေနဲ့ပေါ့နော်ဒါနဲ့သုံးမယ်ဆိုလို့ရှိရင်သုံးလို့ရတယ်အဲ့တော့ဘယ်လိုမျိုးသုံးပါလဲဆိုလို့ရှိရင်เนาะဒီ file ကိုပေါ့เนาะသူဒီ src တဲက index.js ဒါမှမဟုတ် app.js ထဲမှာသွားပြီးတော့ဒါလေးကိုပြစ်ထည့်ထားလိုက်တယ်ဆိုလို့ရှိရင်သုံးလို့ရပါပြီတဲ့အဲ့တော့လွယ်လေးပဲပေါ့เนาะအဲ့တော့ src တဲကsrc တဲက index.js ထဲမှာဒါမှမဟုတ် app.js ထဲမှာဒါလေးကိုသွားပြီးတော့ရေးထည့်လိုက်တယ်ဆိုလို့ရှိရင်အဆင်ပြေသွားပြီနောက်တစ်ချက်အနေနဲ့ဘယ်လိုမျိုးလုပ်လို့ရသေးတာလဲဆိုလို့ရှိရင်ဒီတိုင်းလေးရေးမယ်ဆိုလို့ရှိရင်လည်းပဲရေးလို့ရပါသေးတယ်ဒီနေရာမှာ exhibit အနေနဲ့ပေးထားတာလေးတွေရှိပါတယ်ပေါ့နော်သူက W3 school လေးကိုညွှန်ထားတယ်သွားကြည့်ကြည့်လိုက်ဟုတ်ပြီနော်ဒီနေရာမှာရှိတယ်ဆိုတော့နောက်ထပ်ဘာတွေရှိသေးရလဲ ACSS နဲ့လမ်းပြီးတော့ချိန်သုံးမယ်ဆိုလို့ရှိရင်လည်းပဲသုံးလို့ရပါတယ်တဲ့ ACSS နဲ့သုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ ACSS ကကြတော့ဒီ install လုပ်ပေးဖို့လိုအပ်တယ်ပေါ့နော်ကျွန်တော်ရဲ့ Bootstrap ထဲမှာ ACSS ကို install လုပ်ပေးထားဖို့လိုအပ်ပါတယ်ပြီးသွားတယ်ဆိုလို့ရှိရင်ကျွန်တော်ကဒီ src အထက်ကပေါ့နော် main.js ဒါမှမဟုတ် app.js ထဲမှာအဲ့ဒီ src file ကိုလမ်းပြီးတော့တွင်းထားပေးရပါမယ်ဟုတ်ပြီဆိုတော့ဒီတိုင်းလေးတွင်းတဲ့အခါမှာဆိုလို့ရှိရင်ကြည့်လိုက်ပါဒီမှာ src ထက်က app.scss ဆိုပြီးတော့ file လေးတစ် file ထပ်ပြီးတော့ဆောက်ပေးလိုက်ပါတဲ့ပြီးရင်ဒီ code လေးကိုထည့်ပေးလိုက်ပါတဲ့ပြီးသွားတယ်ဆိုလို့ရှိရင်သူ့ကိုထည့်ပေးပြီးသွားပြီဆိုလို့ရှိရင်เนาะ src ထက်က index.js မှာဒီ code ကိုပြန်ပြီးတော့ထည့်လိုက်မယ်ဆိုလို့ရှိရင်သူကအဆင်ပြေသွားပြီလို့ပြောထားတယ်ကျွန်တော်ပြန်ပြင်ချင်းနေဘာညာဆိုလို့ရှိရင်တော့ဒါလေးကိုရေးပေးပါလို့သူပြောပေးထားပါတယ်ပေါ့နော်အဲ့တော့ဘယ်လိုလုပ်မှာလဲနော်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဒီနည်းသုံးတာကကြတော့လွယ်လေးဒါကြီးကို right click copy ကူလိုက်ပါနော် copy ကူပြီးသွားတယ်ဆိုလို့ရှိရင် src တက်က index.js ထဲမှာသွားပြီးတော့ထည့်ချလိုက်ဟုတ်ပြီဆိုလို့ရှိရင်တစ်ချက်စမ်းမယ် index.js အဲ့ဒီ index.js တက်ကဒီမှာရှိပါတယ်ဒီနေရာမှာ code of နဲ့ပေးချလိုက်ပဲဒါတူတီ css ကိုပဲတွင်းနေတာအဲ့တော့နောက်တစ်ချက်အနေနဲ့ကဘာလုပ်ပေးဖို့လိုအပ်သေးတာလဲဆိုလို့ရှိရင်တော့ JS ကိုတွင်းပေးဖို့လိုအပ်ပါသေးတယ်ဒါဆို JS ကိုတွင်းတော့မယ် JS ကိုတွင်းတော့မယ်ဆိုလို့ရှိရင်တော့ဒီနေရာမှာ JS ကိုတွင်းလိုက်ပါ suggestion မထိုးဘူးဆိုလို့ရှိရင်တော့ရတယ် this အထက်က JS အထက်ကဘာရှိသေးတာလဲ bootstrap.bundle.js เนาะ bootstrap.bundle.js လေးကိုပဲချိန်ပေးပါအနောက်မှာ .js ပေါ့နော်bootstrap.bun bootstrap.bundle.main.js ကျွန်တော်တို့ main လောက်လိုက်မယ်နောက်က js လေးထည့်ပေးလိုက်မထည့်ပေးလည်းပဲရပါတယ်ကိစ္စတော့မရှိအဲ့တော့ bootstrap လည်းပဲချိန်ပေးသွားပြီ bundle လည်းပဲချိန်ပေးပြီးသွားပြီအဲ့တော့ bundle ကိုချိန်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် pop-up တို့ဘာညာမလိုတော့ဘူးပေါ့နော်ဒီနည်းနဲ့ချိန်မယ်ဆိုလို့ရှိရင်လည်းပဲချိန်လို့ရပါတယ် resist ကိုတစ်ချက်ပြန် show မယ်အဲ့တော့ပြန် show လိုက်တဲ့အခါမှာဆိုလို့ရှိရင်ကြည့်လိုက်ပါကုတ်တွေပြသွားပြီနော်ဒီနည်းဆိုလို့ရှိရင်ကြည့်လိုက်ပြီးသွားပြီဒါဒီ Bootstrap ကိုကျွန်တော်ချိန်လိုက်တာအဆင်ပြေပြီးသွားပြီဒါဒီတစ်စစ်ပါဒီလိုမျိုးမဟုတ်ဘူးကျွန်တော်တို့တွေကနောက်ပဲကြားတယ်ဆိုလို့ရှိရင် SASS နဲ့လမ်းပြီးတော့ customize တွေ Bootstrap နဲ့သင်တွေဘာညာတကချိန်တော့မယ်ဆိုလို့ရှိရင်เนาะဒီနည်းနဲ့မဟုတ်ဘဲနဲ့နောက်တစ်တနည်းနဲ့ကျွန်တော်တို့သုံးလို့ရပါသေးတယ်အဲ့တော့ဒါလေးကိုပြန်ပိတ်ပြီးတော့ဒီဘက်မှာပြန်ရန်ကြည့်ပါပြောင်းသွားပါလိမ့်မယ်အဲ့တော့နောက်တစ်တနည်းကကြတော့ဘယ်လိုမျိုးလုပ်လို့ရသေးတာလဲဆိုလို့ရှိရင်ကျွန်တော် ACSS ကိုလမ်းပြီးတော့သုံးလို့ရပါတယ်ဆိုပြီးတော့သူပြောထားတယ်အဲ့တော့သူဒီ SRC ထဲမှာ app.acss ဆိုပြီးတော့သူဒီတိဆောက်လိုက်ပါတဲ့ဒီလိုမျိုးတိဆောက်ခိုင်းထားပါတယ်အဲ့တော့တိဆောက်ခိုင်းတော့တိဆောက်လိုက်ပါပေါ့နော်ဒီနေရာမှာကျွန်တော်ကသူပြောတဲ့အတိုင်း app.acss ကိုတော့မဆောက်တော့ဘူးနော်ဘာလို့လဲဆိုလို့ရှိရင်ဒီကုန်းနဲ့တွားညီးသွားဆိုတော့အဲ့တော့ကိုယ့်အကူပဲ file လေးတစ် file တိဆောက်လိုက်ပဲပြောတယ် right click new file ထဲကနေပြီးတော့ကိုယ့်အကူကျွန်တော်တို့က customize ပြန်လုပ်မယ်ဆိုတော့customize.customize.scss ပေါ့နော်အဲ့တော့ customize ရေးတာနည်းနည်းများနေတာဖြစ်တယ် cus ဆိုပြီးတော့ပဲရေးလိုက်ပါမယ် cus.scss enter ခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်သူဒီ git မှာသွားပြီးတော့တွေ့မှာလားဘာညာလားမေးတယ်အဲ့တော့မတွေ့သေးဘူးပေါ့နော် cancel နေလိုက်ပါမယ်ဘာလို့မှလဲ
အဲ့တော့ဒါကြီးကိုလမ်းပြီးတော့တွဲပါတော့မယ် Bootstrap ထဲမှာရှိတဲ့ ACSS ကိုလမ်းပြီးတော့တွဲပါတော့မယ်ဒီနေရာမှာအရှေ့မှာရှိတဲ့တီကောင်လိုမျိုးဖြစ်နေတဲ့တွတ်လိုက်နေတာပါလဲဆိုလို့ရှိရင်ဒါဒီ node module ဆိုတဲ့အထက်က file ကိုလမ်းပြီးတော့ခေါ်ထားပါတယ်ဆိုပြီးတော့သူပြောထားတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်import import ကိုနှိပ်လိုက်ပါအဲ့တော့ကျွန်တော်တို့သုံးထားတာကတော့ရိုးရိုးတုတ် editor သုံးထားတာတော့မဟုတ်ဘူးပေါ့နော် IDE ကိုသုံးထားတာဆိုတော့ Bootstrap ပဲရိုက်လိုက်ရဘာမှဖြစ်ဘူးအဲ့တော့ BOOTSTR ပဲ Bootstrap ပြီးရင် enter လေးနဲ့ချပေးလိုက်တွေ့လားသူ့လုပ်ပေးသွားတယ်ပြီးဘာလာမှာလဲACSS ဆိုတဲ့အထက်ကနေပြီးတော့ Bootstrap ဒါဆိုလို့ရှိရင်အဆင်ပြေပြီဒီ code ကိုတစ်ချက်ပြကြည့်လိုက်တူနေတယ်နော်ပြီးဘာလုပ်မှာလဲSRC အထက်က index.js ဒါမှမဟုတ် app.js မှာဒါလေးကို import လုပ်ပေးလိုက်ပါတဲ့ဟုတ်ကဲ့ပါသွားလုပ်ပေးလိုက်ပါမယ်အဲ့တော့ကျွန်တော် app.js ထဲမှာလုပ်လိုက်တယ်ဆိုလို့ရှိရင်တော့ app.js တနေရာကနေပြီးတော့ခေါ်သုံးလို့ရမှာအဲ့တော့နေရာအများကြီးကနေပြီးတော့ခေါ်သုံးချင်တယ်ဆိုလို့ရှိရင်တော့ဒီနေရာမှာ app index.js ထဲကနေပြီးတော့သွားလုပ်လိုက်တာကြတော့ပို့ပြီးတော့အဆင်ပြေနေတယ်လားနော်ဒီအားပြီးတော့ import import ဘာလို့မှာလဲဘယ်နာကနေပြီးတော့လဲcus အဲ့တော့ဒါလေးခံပေးလိုက် cus.acss ဒါလေးကိုလမ်းပြီးတော့တုပ်ပေးလိုက်ပါဒါဆိုလို့ရှိရင်အဆင်ပြေပြီးသွားပြီနောက်ဆုံးမှာဒါလေးထည့်ပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ result ကိုပြန်ပြီးတော့ပြန်ကြည့်ကြည့်ပါဟုတ်ပြီနော်ဆိုတော့အခုလက်ရှိအခြေအနေသူကကျတော့အလုပ်လုပ်နေပြီဟုတ်ပြီနော်အလုပ်လုပ်နေပါပြီဒီနေရာမှာဒီတခုအနေနဲ့သတိထားမှာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ SCSS ကို install တင်ပေးထားဖို့လိုအပ်တယ်ပေါ့နော်ကျွန်တော်မှာက SASS ကို group အနေနဲ့ install တင်ပေးထားပြီးသားပါ SASS VERSION version ဒါလေးရိုက်ကြည့်လိုက်ဒါဆိုလို့ရှိရင်တော့ SASS ကို group အနေနဲ့ install တင်ပေးသားဖြစ်ပါတယ်ဘယ်လိုမျိုး group အနေနဲ့ install တင်လို့ရတာလဲဆိုလို့ရှိရင်တော့ SASS ဆိုပြီးတော့ဒီတိုင်းလေးရှာကြည့်လိုက်ပါပြီးသွားတယ်ဆိုလို့ရှိရင်ဒီတိုင်းလေးသွားလိုက်အဲ့ဒီမှာ install လုပ်မှာဖြစ်တဲ့အတွက် install လေးကို click တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ဒီအောက်နားတန်းလေးမှာရှိပါတယ်ဒါလေးကိုအသုံးပြုပြီးတော့ကျွန်တော်တို့ install တင်ပေးထားပါတယ်အဲ့ဒီနော်အဲ့တော့ install မတင်ချင်ဘူး global အနေနဲ့ install မတင်ချင်ဘူးဆိုလို့ရှိရင် local အနေနဲ့ install တင်လို့ရပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်တော့ nbn I SASS ဆိုပြီးတော့ရိုက်လိုက်ပါဒီနေရာမှာ global အနေနဲ့တွင်းချင်တယ်ဆိုလို့ရှိရင်တော့ minor G လေးပေါ့ဟုတ်တယ်နော်အဲ့တော့ global မတွင်းတော့ဘူးဒီတိုင်းတွင်းမယ်ဆိုလို့ရှိရင်တော့ဒီတိုင်းလေးတွင်းလိုက်ပါ enter လေးခောက်ချပေးလိုက်ပါဒါဆိုလို့ရှိရင်တော့ဒီနေရာမှာခုနကအလုံးမလုံးတာလေ error ဘာညာတရကဖြစ်နေတဲ့ SASS ကို SASS လောက်တာကိုစာလို့မတွေ့ဘူးဘာညာတရကဆိုလို့ရှိရင်တော့ဒါလေးကို run ပေးလိုက်ပါဒီ command လေးနော် nbni SASS ဒါကြတော့ local အနေနဲ့နောက်တစ်ခါပြန်သုံးမယ်ဆိုလို့ရှိရင်ဒါကြီးကိုပဲထပ်ပြီးတော့ run ပေးနေရမှာအဲ့တော့ project တစ်ခါစောက်တိုင်းဒါကြီးကိုအခြေချကပြန် run ပေးနေရမှာဖြစ်တဲ့အတွက်ကျွန်တော် group အနေနဲ့တွေ့လိုက်တာပို့ပြီးတော့အဆင်ပြေပါတယ်ပေါ့နော်โอเคဒါလေးကိုလမ်းပြီးတော့ချိန်လိုက်ပြီးသွားပြီဒါဆိုလို့ရှိရင်ဒီဘက်မှာကျွန်တော်ရဲ့ project ကိုပြန်ကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်သူဒီအလုပ်လုပ်နေပြီဖြစ်ပါတယ်အဲ့တော့အလုပ်လုပ်နေတော့ဘာလုပ်မှာလဲကျွန်တော်အသုံးပြုကြည့်ပါတော့မယ်အသုံးပြုလို့ရလားမရလားလမ်းပြီးတော့အသုံးပြုပါလိမ့်မယ်ဘယ်လိုမျိုးသုံးပါလဲဆိုလို့ရှိရင်ဒါကြီးကိုပိတ်ချလိုက်ပါတော့မယ်ဆိုတော့ဒီနေရာမှာကျွန်တော် app.scss ဖန်ထားရပါပြီဒီနေရာမှာ app.js ဆိုပြီးတော့ရှိတယ်ဗောနော်အဲ့ဒါ app.js ကိုကျွန်တော် copy ပွားလိုက်ပါမယ်ဘယ်လိုမျိုး copy ပွားမှာလဲဆိုလို့ရှိရင် right click copy ပြီးရင်ဒီထဲမှာပဲ right click ဒီ page ချုပ်ပြီးတော့ပြန်ချလိုက်ပါမယ်အဲ့တော့ပြန်ချမယ့်နောက်မှကကြတော့ဘာနဲ့ဖြစ်သွားမှာလဲဆိုလို့ရှိရင် app.js အနောက်ကနေပြီးတော့ copy လေးထည့်လိုက်ပါမယ်โอเคเนาะဒါဆိုလို့ရှိရင်ဒီမှာ copy အနေနဲ့ဖြစ်သွားပါလဲဆိုတော့မူလကောက်တွေကိုကျွန်တော်မပြည့်စေချင်လို့ဒီတိုင်းလေးခဏလေးထားလိုက်တာဟုတ်တယ်เนาะဒါဆိုလို့ရှိရင်ဒီထဲမှာဘာဖြစ်သွားပြီလဲဆိုတော့ဒီ app.copy.js ဆိုတဲ့ file လေးတစ် file ဖြစ်သွားပြီတကယ်သုံးမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ app.js ဆိုတဲ့ဒီ file လေးကိုမလမ်းပြီးတော့သုံးပါမယ်ဒီထဲမှာရှိတဲ့ code တွေအားလုံးကိုကျွန်တော် delete လုပ်လိုက်ပါမယ်အဲ့တော့ component တစ်ခုတည်ဆောက်ပါမယ် cast app ပြီးရင်ညီမျှခြင်းလေးခံလိုက်ခွင်းလေးခံလိုက်မယ်သူ့အထက်မှာ pro ps pros ပြီးတော့ဆိုလို့ရှိရင်ခွင်းလေးခံလိုက်အနောက်ခွင်းကနေပြီးတော့ဒီလိုမျိုးလုပ်လိုက် element တစ်ခုကို return ပြန်ပေးပါမယ်ဘယ်လိုမျိုး element လဲဆိုလို့ရှိရင်တော့ဒီထဲမှာdiv လေးရေးလိုက်ပါမယ် div ရဲ့အထက်ကမှာh1 hello အဲဆိုလို့ရှိရင်ပြန်ပြီးတော့ပြန် show ပေးပါစတာပါဒီအောက်မှာသူ့ကို export လုပ်ပေးမှရပါတော့မယ်export default ဗာလေ app up ပြန်
ပြန်ကြည့်ကြည့်ပါဒါဆိုလို့ရှိရင်တော့အဆင်ပြေနေပါပြီအဲ့တော့သူ့ကိုအယောင်ကလေးနည်းနည်းလေးတွားပြီးတော့ချိန်ကြည့်လိုက်ကြရအောင်ပါ CLAS class name ဘာနာမည်လေးလဲဆိုလို့ရှိရင်တော့ TEST test that primary ပေါ့တွေ့လားနော် suggestion အရင်ကောင်းနေIDE လို့ခေါ်တယ်enter လေးနှိပ်ချပေးလိုက်ဒါဆိုလို့ရှိရင်တော့ပြန်ပြီးတော့ပြန် show ပါအပြရောင်လေးဖြစ်နေပါပြီဒီနည်းနဲ့ကျွန်တော်တို့တွေဒီ Bootstrap ကိုreal Bootstrap ကိုပေါ့နော် install တင်ပြီးတော့အခုလိုမျိုးပြန်သုံးမယ်ဆိုလို့ရှိရင်ပြန်သုံးလို့ရပါတယ်သူ့ကိုသုံးတဲ့အခါမှာဆိုလို့ရှိရင်တော့ yo Bootstrap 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 မှာကျွန်တော်ဒီ HTML CSS ရိုးရေးခဲ့တဲ့ Bootstrap အတိုင်းရေးမယ်ဆိုလို့ရှိရင်ရေးလို့ရပါတယ်ဆိုလို့ကြတော့ဒီအတိုင်းလေးရိုး HTML အထဲမှာပဲတွားပြီးတော့ရေးတဲ့အတိုင်းရေးလို့ရတယ်ဘာမှမဖြစ်ဘူးဒါပေမဲ့တခုတတိထားမှာက class အစားဘာဖြစ်သွားမှာလဲဆိုလို့ရှိရင်တော့ class name ဆိုပြီးတော့ဖြစ်သွားပါလိမ့်မယ်ဒီနေရာမှာ class ဆိုပြီးတော့ဒီတိုင်းလေးရေးမယ်ဆိုလို့ရှိရင်လည်းပဲရတယ်ဆိုပေမဲ့ right click inspect ထောက်ကြည့်လိုက်ပါဒီနေရာမှာ error တက်နေပါလိမ့်မယ်သူလာမေးထားတယ် class ဟုတ်လားတဲ့တင် did you me solo ဒါလားလဲเนาะတင် solo ခဲ့တာလား class name ကို solo ခဲ့တာလားဆိုတော့သူလာမေးထားတယ်เนาะတကယ်တော့သူတုံးခိုင်းတာကြတော့ဒီ class name လေးကိုတုံးခိုင်းထားတာပေါ့เนาะဒါကြီးကိုဒီဘက်ကနေပြီးတော့တုံးမယ်ဆိုလို့ရှိရင်တော့ဒီအစား enemy name ကိုတုံးပြပေးလိုက်ပါဒါဆိုလို့ရှိရင်တော့သူပြဿနာမရှာတော့ဘူးပေါ့เนาะrefresh လုပ်ပေးလိုက်တွေ့လားเนาะဒီနည်းနဲ့ကျွန်တော်သုံးမယ်ဆိုလို့ရှိရင်လည်းပဲသုံးလို့ရပါတယ်အဲ့တော့ Bootstrap ကို install တင်လိုက်ပြီးသွားပြီဖြစ်ပါတယ်ဆိုတော့အကြောင်းသားတို့လည်းပဲဒါလေးကိုစမ်းသပ်ကြည့်ကြည့်ပါတစ်ခုပဲစမ်းသပ်ကြည့်ကြည့်ပေးပါเนาะအဲ့တော့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ